မင်္ဂလာပါ Alpha Excel online class မှာကြိုဆိုပါရစေကျွန်တော် chapter 2ပြီးပြီဆိုတော့ chapter 3ကိုဆက်လက်လေ့လာကြည့်လိုက်အောင်အဲ့တော့ chapter 3မှာကျွန်တော်တို့ဘာအကြောင်းပြောမလဲဆိုတော့ Excel တွေကကျွန်တော်တို့ home tab ထဲကကျွန်တော်တို့ font group တို့ alignment group တို့ပြီးလို့ရှိရင်ကျွန်တော် number group တို့အဲ့ထဲကကျွန်တော် ribbon လေးတွေအကြောင်းလေးတွေကိုကျွန်တော်ပြောတော့မှာဖြစ်ပါတယ်အဲ့တော့စလေ့လာကြည့်လိုက်အောင်ဒီမှာဆိုလို့ရှိရင်ဒါစင်းရင်းစရာလေးတစ်ခုရှိတယ်ပေါ့ဒီမှာရှိတဲ့စင်းရင်းစရာလေးကိုကျွန်တော်အခြေခံပြီးတော့ဒီ home tab ထဲက font group နဲ့အကြောင်းလေးကိုအရင်ပြောမယ်အဲ့တော့အရင်ဆုံးကျွန်တော်ဒီဇာတ်လေးအတန်ကိုဒီဘက်မှာတစ်ချက်ဆွဲကြည့်လိုက်ရအောင်အဲ့တော့ဒီမှာ9ခွက်ဆိုတော့1 2 3 4 5အဲ့ဒီဘက်မှာလည်း9ခွက်ဆက်လက်မှတ်လိုက်မယ်အောက်ကိုလည်းကျွန်တော်တို့ဘယ်နှခွက်လဲဆိုတော့6ခွက်ဆက်လက်မှတ်လိုက်မယ်ပြီးလို့ရှိရင်ဒီမှာဘောင်းတွေအကုန်ခတ်ထားတာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီမှာbottom border ဆိုတာရှိတယ်အဲ့ထဲမှာကျွန်တော်တို့အောင်များလေးကိုရွေးမယ်ပြီးရင်ဒီမှာ all border ဒါဆိုလို့ရှိရင်ဒါဆဲခွက်တွေအကုန်လုံးကိုဘောင်းခတ်လိုက်ပြီးဖြစ်ပါတယ်ဆဲခွက်တွေအကုန်လုံးကိုဘောင်းခတ်လိုက်ပြီးအဲ့ဒီအပေါ်ဆုံးမှာရေးထားတာကဘာရေးထားလဲဆိုတော့ office expand stationery ပေါ့ကျွန်တော်အဲ့စာလေးကိုဒီဘက်မှာရိုက်ကြည့်လိုက်အောင်OFFIC office expand stationery လေးဆိုပြီးရိုက်လိုက်ပြီအဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ font ကဒီလို font ဖြစ်ချင်တယ်ဆိုလို့ရှိရင်ဒါ font group တွေကနေပြီးတော့ဒီအပေါ်မှာ font style ဆိုတာရှိတယ်အကောင်လေးကိုပြင်ရမှာဖြစ်ပါတယ်အဲ့တော့ပြင်မယ်ဆိုလို့ရှိရင်သူ့ရဲ့ font ကိုကျွန်တော်တို့ရွေးရမယ်ရွေးဖို့ဆိုကျွန်တော်အောက်မှာ font ကိုလိုက်ရှာလိုက်မယ်လိုက်ရှာလဲရတယ်ကိုကြိုက်တဲ့ font တွေ့ရင်လည်းကျွန်တော်ထည့်လိုက်ရင်လည်းရပါတယ်ကျွန်တော်တို့ကလိုက်မရှာတော့ဘူးကိုအဆင်ပြေတဲ့ font တစ်ခုလောက်ထည့်လိုက်ဒီမှာဒီ font လေးကိုရွေးလိုက်မယ်အဲဆိုလို့ရှိရင်ဒါ font style ပြောင်းတာပါအဲ့တော့ font group ထဲမှာကျွန်တော်တို့ဒီစလုံးတွေကို font style ပြောင်းရင်ဒီဘားလေးကိုအောက်ကိုဆွဲချပြီးရင်ဒီမှာဒါကိုကြိုက်တဲ့ font style ကိုပြောင်းလို့ရပါတယ်အဲ့လိုပြောင်းပြီးသွားပြီဆိုလို့ရှိရင်ဒီလိုမျိုးတစ်ကွက်ထဲမှာဖြစ်ချင်တယ်ဆိုလို့ရှိရင်ဒါလောက်တဲ့နေ့ကတော့ဒီဘက်ကိုဒီလိုအကုန်ဆွဲမယ်ပြီးလို့ရှိရင်ဒီ alignment group ထဲမှာ match and center ဆိုတာရှိတယ်အဲ့ကောင်တစ်ချက်ရွေးလိုက်လို့ရှိရင်ဒါအလယ်ကိုရောက်သွားပါပြီဒီအကွက်တွေကအကုန်လုံး match ဆိုတာဒါအကွက်တွေအကုန်ပေါင်းတယ်ပြီးလို့ရှိရင် center ကကျတော့ဒါအလယ်ကိုရောက်သွားတယ်အဲ့တော့ match and center ပြန်ပြောမယ်အကွက်တွေအကုန်ပေါင်းခြင်းအကုန်စလက်မှတ်မယ်ပြီးရင် match and center ကိုရွေးမယ် match and center ဒီမှာ match and across လည်းရှိတယ် match and center ကိုပဲရွေးလိုက်မယ် match and center ဆိုအလယ်ပေါ့အဲ့လိုပဲဒီအောက်ကနှစ်ကွက်ကိုကျွန်တော်တို့ပေါင်းခြင်းနှစ်ကွက်ရွေးပြီးလို့ရှိရင် match and center ဒါဆိုနှစ်ကွက်ကတစ်ကွက်ဖြစ်သွားပြီเนาะ control z အဲ့လိုပဲဒီကောင်လေးကဒီအလယ်လေးမှာမြောက်နေခြင်းနဲ့ဆိုရင်ဒီ alignment group တွေကကျွန်တော်တို့ဒီကောင်လေးပေါ့ middle align ဒါဆိုဒါအလယ်လေးကိုရောက်သွားပါပြီအဲ့ဒီကောင်ဆိုလို့ရှိရင်ဒါဘာလဲဆိုတော့ top line ဒါဆိုအပေါ်ရောက်သွားပြီဒီကောင်ကျတော့ align left ဒါဘေးဘက်ကိုရောက်သွားပြီဒါဆို center ဒါဆိုလို့ရှိရင် align right ကျွန်တော် align center ကိုပဲရွေးမယ်ဒါဆိုလည်းကျွန်တော်အောက်ကိုမရွေးဘူးဒီအလယ်လေးကိုပဲရွေးမယ်ဒီလိုအကွက်ကလေးတွေကျဲခြင်းကြတော့ကျွန်တော်တို့အရှင်းမှာပြောသလိုပဲအကုန်စလက်မှတ်လိုက်ဒီဘောကောလန်အကုန်စလက်မှတ်လိုက်ပြီးရင်ဒီဘက်ဘေးကိုဒီလိုဆွဲချဲလိုက်ဒါဆိုလို့ရှိရင်ဒီလိုအကွက်ကလေးတွေကျဲသွားပြီဒီကောင်လေးကိုကျွန်တော်တို့ဒီလိုစလုံးအထူလေးဖြစ်ချင်တယ်ဆိုရင်ဒီမှာ font group တွေကဘိုးတိုက်ကိုရွေးလိုက်စလုံးအဆောင်လေးဖြစ်ချင်ရင် italics ဒါစလုံးအဆောင်လေးပြီးလို့ရှိရင်ဒီမှာ u ဆိုတဲ့ underline ဆိုလို့ရှိရင်ဒါကျွန်တော်တို့အောက်မှာမြင်းချောင်းလေးတာတယ်သူ့ရဲ့ shortcut ကလေးတွေကိုသိချင်ဒီ cursor လေးကိုဒီပေါ်လေးမှာတင်ထားကြည့်လိုက်အဲဆိုလို့ရှိရင်ဒီ underline ဘေးမှာ control u ဆိုပြီးပေါ်တယ်ဒီမှာဆိုလဲ control i ဆိုပြီးပေါ်တယ်ကျွန်တော်ဒီတိုင်းဘိုးတိုက်ပဲထားလိုက်မယ်ပြီးရင်ဒီမှာ font size ကိုကျွန်တော်ကြီးချင်တယ်ဆိုရင်ဒီဘက် font style ရဲ့ဘေးကပေါက်ကလေးထဲမှာကျွန်တော်ဒါလေးကိုချဲ့လိုက်ပါ18လောက်ထားလိုက်မယ်
ပြီးရင်ဒီဘက်ကဒီ increase font size ဆိုတဲ့ဒီကောင်လေးနဲ့လည်းတိုးလို့ရတယ်ပြီးရင်ဒီမှာ decrease font size ဆိုတာနဲ့အဲ့ကောင်လေးနဲ့လည်း short လို့ရပါတယ်ပြီးရင်ဒီလိုမျိုးအစိမ်းရောင်လေးဖြစ်ချင်တယ်ဆိုလို့ရှိရင်တော့ဒီ font group တွေကကျွန်တော်ဒီမှာ fade color ဆိုတာရှိတယ်အဲ့ကောင်လေးနဲ့ရွေးပါဒီမှာဆိုအဝါရောင်လေးအစင်သင်ရွေးပြီးသားရှိတယ်အဲ့ကောင်လေးကိုနှိပ်လိုက်ရင်တော့ဒါအဝါရောင်လေးဖြစ်သွားပြီကျန်တဲ့တခြားအရောင်လေးတွေဖြစ်ချင်တယ်ဆိုရင်ဒီမှာအောက်များလေးကိုနှိပ်လိုက်မယ်ကိုထားချင်တဲ့အရောင်လေးတွေအနီတို့ဒီမှာကိုကြိုက်တဲ့အရောင်လေးတွေရွေးပေးလိုက်ပါဒါကတော့ဒီ font group တွေပေါ့ပြီးတော့ဒီမှာဆိုလို့ရှိရင် office expansion stationery list မှာကျွန်တော်တို့ဒီအထက်ကစလုံးရဲ့အရောင်ကအနက်ရောင်ဖြစ်နေတယ်အဲ့ကောင်လေးကိုလည်းပြောင်းလို့ရတယ်ဒီမှာဆိုရင်အလိုလေးက default ဖြစ်နေတာကအနီရောင်ဖြစ်တယ်ရွေးလိုက်ရင်အနီရောင်တခြားအရောင်တွေကိုရွေးခြင်းဒီမှာအထက်ကနေပြီးတော့ထပ်ရွေးလို့ရတယ်အဝါလေးထားခြင်းဒီမှာအဝါလေးထားလိုက်အဲ့တော့ဒီကကျွန်တော်တို့ဘာလဲဆိုတော့ဒီ font group တွေကနေပြီးတော့ကျွန်တော်ဒီအထက်ကဟာတွေကိုစလုံးတွေကိုကိုစိတ်ကြိုက်ပုံစံတွေပြုပြင်ပြောင်းလဲလို့ရပါတယ်ကျွန်တော်တို့ font group ကိုပြောခဲ့ပြီးပြီဆိုတော့နောက်တစ်ဆင့်အနေနဲ့ဒီဘက်က alignment group အကြောင်းလေးကိုပြော alignment group ကိုပြောဖို့အတွက်ကျွန်တော်ဒီပေါ်ကခေါင်းစဉ်လေးတွေကိုရိုက်ထည့်လိုက်အောင် item number ပြီးရင်ကျွန်တော်ဒီဘက်ကို10ခွက်တစ်ခွက်ရွှေ့ပါအဲ့လိုမျိုးရွှေ့လဲရတယ်ဒါမှမဟုတ် keyboard ကtab ကိုနှိပ်လိုက်အဲ့ဆိုရင်ဒီဘက်ကို10ခွက်တစ်ခွက်ရွှေ့သွားပြီအဲ့တော့ item name ပြီးရင် tab ကို price quantity amount ပေါ့အဲ့တော့ဒီသက်ဆိုင်ရာခေါင်းစဉ်လေးတွေရိုက်ပြီးပြီဆိုရင်ကျွန်တော်ဒီအနောက်က color လေးကိုပြောင်းကျင်တယ်ဆိုလို့ရှိရင်ဒီ font group တွေက fade color တွေကဒီမှာအဝါလေးပြောင်းလိုက်ပါပြီးရင်စလုံးလေးတွေကြီးကျင်တယ်ဆိုရင်ဒီ font group တွေကဘိုးတိုက်ကိုပြောင်းလိုက်ပါitem လေးတစ်စောင်းလေးပြောင်းကျင်ဒီကောင်လေးကိုပြောင်းလိုက်ပါအဲ့တော့ဒီမှာကျွန်တော်တို့ဒီလိုမျိုးဖြစ်တာပြီးရင်ဒီဘက်မှာ align ပေါ့သူ့လိုမျိုးအလယ်လေးတွေဘေးလေးကိုထားခြင်းလည်းရတယ်ဒီဘက်ညာဘက်ကိုကတ်ခြင်းလည်းရတယ်အောက်ကတော့ဒါ column ပေါ့ဒီ column ပေါ်မူတည်ပြီးတော့ column ရဲ့ညာဘက်ဒါ column ရဲ့အလယ်ဒါ column ရဲ့ဘယ်ဘက်အဲကျွန်တော်တို့ column ရဲ့အလယ်ကိုပဲထားမယ်ဒီအပေါ်ကကြတော့ဒါ row ဒီဘက် row ရဲ့အပေါ်ဘက်ဒါ row ရဲ့အလယ်ဒါ row ရဲ့အောက်ကျွန်တော် row ရဲ့အလယ်ကိုပဲထားမယ်ဒီဘက်ကကျွန်တော် orientation ဆိုတာဘာလဲဆိုတော့စလုံးလေးတွေကိုကျွန်တော်တို့ဒီဇိုင်းလေးတွေပေါ့ဒီဇိုင်းလေးတွေဖြစ်ခြင်းဒီ orientation ကိုသုံးတယ်orientation ကိုတစ်ချက်စမ်းကြည့်အောင်ကျွန်တော်တို့ဒီအောက်မှာဆိုလို့ရှိရင်ဒီမှာပုံစံမျိုးစုံလေးတွေရှိရဲဒီမှာ angle counter clockwise ဆိုဒါနိုင်လက်တံပြောင်းပြန်စလုံးလေးပေါ်နေပြီဒီမှာဆိုလို့ item number ဆိုတစ်စောင်းလေးအဲ့လိုပဲတခြားပုံစံလေးတွေပြောင်းခြင်းဒီမှာ clockwise အဲ့လိုမျိုးလေးအကုန်လုံးကိုပြောင်းခြင်းဒီအကုန် select မှတ်မယ်ပြီးရင်ကျွန်တော်ဒီတိုင်းလေးပြောင်းတယ်ဒါဆိုအကုန်တစ်စောင်းလေးတွေဖြစ်သွားပြီအဲ့ပြီးရင်ဒါဆို down လိုက်ဒါကိုစိတ်ကြိုက်အဆင်ပြေသလိုထားလို့ရပါတယ်အဲ့လိုမျိုးမထားခြင်းဘူးဒီလိုမျိုးပြန်အတဲလေးထားခြင်းတယ်ဆိုလို့ရှိရင်ဒီမှာ format cell alignment ဆိုတာရှိတယ်အဲ့ထက်ကိုဝင်လာအဲ့တော့ဒီမှာ alignment ထဲမှာကျွန်တော်တို့ဒီမှာဒီဘက် orientation ရဲ့အောက်မှာ45 degree ဆိုပြီးဖြစ်နေတယ်အဲ့မှာကျွန်တော်ဒီကောင်လေးတွေကို short သွားရင်လည်းရတယ်ဒါဆိုလို့ရှိရင်သူစလုံးအစားကိုဘယ်လောက်စောင်းမှလဲဆိုတာ degree သတ်မှတ်လို့ရတယ်လုံးဝမစောင်းချင်ဘူးဆိုရင်ကျွန်တော်ဒီထဲမှာတန်ဖိုးကို0ကိုထည့်လိုက်ဒါမှမဟုတ်ဒီလက်တန်လေးကိုကျွန်တော်ဒီ0ဒီဆွဲလိုက်ပြီးရင်ဒီမှာ okay ဒါဆိုလို့ရှိရင်ဒါရိုးတန်orientation တစ်ခုမှမထားတဲ့ပုံစံဖြစ်သွားပါပြီအဲ့တော့ဒီထဲမှာအချက်လက်တွေရှိတယ်အချက်လက်တွေကိုကျွန်တော်တို့ကူးလိုက်မယ်မရိုက်တော့ဘူးcontrol V ဒါဆိုအချက်လက်တွေကိုကူးလိုက်ပြီကူးပြီးတော့ကျွန်တော်ဒါတွေကိုလည်းကျွန်တော်တို့ကူးတာ align လေးတွေချိန်ကြည့်လိုက်မယ်လို့အလယ်လေးတွေထားလိုက်မယ်ပေါ့ကျွန်တော်ဒီကောင်လေးကကြတော့ဒီ alignment group တွေကဒီ decrease index ဆိုတာကြတော့ဟိုဘက်ဒီဘက်တိုးတာပေါ့ကျွန်တော်ဒီမှာ A4 paper ဆိုဒီဟိုဘက်ကိုတိုးခြင်းဒါဒီဘက်ကလေးကို
တစ်ချက်တိုးတယ်ပြီးရင်ဒီဘက်ကိုကတ်ချင်တစ်ချက်တိုးတယ်ကျွန်တော်ဒီကောင်နဲ့တန်းမတိုးတော့ဘူးကျွန်တော်ဒီကောင်လေးနဲ့တိုးရင်လည်းရတယ်ဒီကောင်ကတိတ်မသုံးပါဘူးကျွန်တော်တုံးအောင်ဆိုလို့ရှိရင်ဒီဘက်ကစန်တာနဲ့ဒီဘက် align စန်တာနဲ့ middle အခန်း middle align ပေါ့အဲ့ကောင်တွေကိုအသုံးများပါတယ်ဒီကောင်လေးကတော့တိတ်မသုံးဒီ wrap desk ကတော့ဘာလဲဆိုတော့ဒါစလုံးကိုကျွန်တော်တို့မဆန့်တဲ့အချိန်မှာကျွန်တော်တို့ဒီ wrap desk ကိုသုံးတယ်ဘလို့မဆန့်တာလဲဆိုတော့ကျွန်တော်ဒီမှာဆိုလို့ရှိရင်ဒီ office stationery ကိုကူးလိုက်မယ်ကူးပြီးတော့ကျွန်တော်ဒီမှာ copy ကူးမယ်ပြီးရင်ဒီမှာ control v အဲဒီမှာ match and center ဖြုတ်လိုက်အဲ့မှာကျွန်တော်ဒီမှာစက်လုံးကမဆန့်ဘူးဖြစ်တဲ့အတွက်ကျွန်တော်ဒီ red dot ဆိုတာလေးပေါ်လာပြီအကောင်လေးကိုနှိပ်လိုက်ရင်သူကစက်လုံးကိုဒီ column ရဲ့အကျယ်တစ်ကွက်ထဲမှာစန့်အောင်လို့ဒါသူက auto လုပ်ပေးသွားတာဖြစ်ပါတယ်အဲ့တော့ဒီကောင်လေးကိုကျွန်တော်ထောက်ကြည့်လိုက်မယ်ဆိုလေဒီမှာပုံလေးပြထားတယ်ဒီမှာဆို Microsoft Excel ဆိုပြီးတော့ဟိုဘက်မှာ column လေးကမဆန့်ဘူးအဲ့လိုမဆန့်လို့ရှိရင်ဒီ red dot ကိုနှိပ်လိုက်လို့ရှိရင်သူက Microsoft Excel Microsoft ကတစ်ကြောင် Excel ကတစ်ကြောင်သူကအဲ့လိုမျိုးလုပ်လို့ရပါတယ်ဒီကောင်ကတော့ကျွန်တော်တို့မဆန့်တဲ့အချိန်မှာသုံးတယ်မဆန့်တဲ့စလုံးကြမှာပဲဒီကောင်လေးကသုံးလို့ရတာဖြစ်ပါတယ်အဲ့ကောင် red dot လုပ်ဖို့ကကျွန်တော်တို့ order under နဲ့လုပ်ရင်လည်းရတယ် order under နဲ့ဘယ်လိုလဲဆိုတော့ကျွန်တော်တို့ဒီမှာ item name ပေါ့item name ကိုကျွန်တော်တို့နှိပ်လိုက်ရင် order under ဆိုတာ item ကအပေါ်ရောက်သွားပြီ name ကအောက်ကိုရောက်သွားပြီအဲ့တော့ဒီဘက်က row ကွက်လေးကလည်းသူ့ဟာသူကျဲလာပြီအဲ့ဒါတော့ဒီ red desk ရဲ့သဘောပါအဲ့လိုပဲဒီမှာ match and center ကကျတော့ကျွန်တော်အရှိမပြောသလိုပဲဒါနှစ်ကွက်ကိုတစ်ကွက်ပေါင်းတယ်နှစ်ကွက်ကိုတစ်ကွက်ပေါင်းတယ်ပြီးလို့ရှိရင်နောက်တစ်ခုကဒီမှာဆိုလို့ရှိရင်ဘာရှိအောင် match across ဆိုလဲကျွန်တော် match လုပ်တယ်ပြီးတော့ဒါဖြတ်လိုက်ပေါ့ပြီးရင်ဒီမှာ match cell ဒါကတော့ cell ကွက်တွေကိုပေါင်းတာ cell ကွက်တွေကို match ပြီး match cell ပြီးရင်ဒီကောင်ကျတော့ unmatch ကတော့ဒီမှာကျွန်တော်တို့၃ခွက်ကတစ်ခွက်တည်းဖြစ်နေပြီအဲ့ဒါကိုကျွန်တော်၃ခွက်ပြန်ဖြစ်ချင်တယ်ဆိုရင်ဒီ match and center အောက်က unmatch ပေါ့ဒါဆိုမလုပ်တော့ဘူးဒီကောင်လည်း unmatch ပြန်လုပ်ရှင်ဒီမှာ unmatchဒီကောင်ကိုလည်းကျွန်တော်တို့ red dash ဖြုတ်ရှင်ဒီမှာ red dash ကိုနှိပ်လိုက်ရင်ရိုးတန်းတစ်ချောင်းနဲ့ပြန်ဖြစ်သွားပါပြီအဲ့ဒီကောင်လေးကိုဆက်ရေးကြည့်လိုက်အောင်ဒီမှာ total amount ဆိုရင်ကျွန်တော်တို့ဒီမှာဒီကို total amount အဲ့ဒီကောင်လေးကဒီလိုနှစ်ကွက်ဖြစ်နေကျွန်တော်တို့ match and center ပြီးလို့ရှိရင်ဒီမှာ metal ကိုထားမယ်ပြီးရင်ကျွန်တော်ဒီမှာ metal ကိုထားမယ်ပြီးရင်ဒီမှာ metal align ကိုထားမယ် center ကိုထားမယ် metal align ကိုထားမယ်ပေါ့ပြီးရင်နောက်ခံကအစိမ်းလေးဖြစ်တဲ့အတွက်ဒီ fade color ကိုအစိမ်းလေးထားမယ်ဟုတ်ပြီအဲ့ဒီဘက်က total ကိုလိုချင်ရင်ကျွန်တော်ဒီအကုန်လုံးကိုပေါင်းမယ်ဒီတစ်ခါတော့ကျွန်တော်ဒီ auto sum နဲ့သွားမပေါင်းတော့ဘူး formula လေးရိုက်ကြည့်လိုက် formula ရိုက်ဖို့အတွက်ကကျွန်တော်ဒီအကွက်ကို cell ကွက်ကိုထောက်မယ်ပြီးရင်ကျွန်တော်တို့ keyboard က equal ကိုနှိပ်မယ်ပြီးဘာတွေကိုပေါင်းမှာလဲဆိုတော့ကျွန်တော်တို့ဒီအပေါ်ကနေပေါင်းကျင်တဲ့အကုန်လုံးကိုဆွဲချလိုက် sorry equal ကိုနှိပ်မယ်ပြီးရင်ဘာပေါင်းမှာဆိုတော့ဒီ e3 အပါ e3 အပါ e4 အပါ e5 အပါ e6 အပါ e7 အပါ e8 ပေါ့ပြီးရင်ကျွန်တော်ဒီများ enter ကိုနှိပ်လိုက်ဒါဆိုလို့ရှိရင်ဒါ2,810,000ပေါ့ရပါပြီအဲ့တော့ဒီကောင်လေးရတဲ့ formula ကိုသိချင်ကြတော့ဒီအပေါ်မှာ formula bar ရှိတယ်အဲ့ထဲမှာပေါ်နေတယ်အဲ့တော့ဒီမှာကြည့်ကြည့်လိုက်ရင်ဒီများချင်း e3 အပေါင်း e4 အပေါင်း e5 အပေါင်း e6 အပေါင်း e7 e8 ဆိုပြီးတော့ကျွန်တော်တို့ပေါင်းထားတာကိုတွေ့ရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်ဒီ home tab ထဲက alignment group လေးအကြောင်းပြောသွားတာပါအဲ့
တော့နောက်တစ်ခုအနေနဲ့ကျွန်တော်ဒီ home tab ထဲကဒီ number group လေးအကြောင်းကိုပြောလိုက်အောင် number group ကဘယ်လိုနေရာတွေမှာသုံးလဲဆိုတော့ကျွန်တော်တို့ပုံမှန်ပေါ့ဒီနံပါတ်တွေရှိတယ်ဥပမာဆိုဒီမှာ3,600,000တို့2,000ဝယ်တို့ပေါ့အဲ့ကောင်တွေကပုံမှန်ဖော်ပြထားရင်ဒါဒီရိုးရိုးပဲဖော်ပြထားတယ်အဲ့လိုအချိန်မျိုးကျွန်တော်တို့ဒီမှာဒီကောင်လေးကို unique လေးပါခြင်းနဲ့ဆိုဒီမှာဥပမာဆို account number ဖော်မှမှာဒါဆို dollar sign လေးနဲ့ဆိုဒါ dollar 3,600,000ပေါ့ပြီးရင်အနောက်မှာ 0.00 ပြီးရင်တို့ရာခိုင်နှုန်းနဲ့ပြခြင်းဒါရာခိုင်နှုန်း comma ပုံစံနဲ့ပြခြင်းဒါ comma style ပေါ့အနောက်ကကျွန်တော်တို့ decrease increase decimal နဲ့ decrease decimal ဆိုအဲ့ဒါကြောင့်ဒီ point ရဲ့အနောက်က0နှလုံးပေါ့ဒီကောင်လေးကိုနှိပ်လိုက်ရင်ဒါ point နောက်က0လေးတိုးလာပြီကျွန်တော်ဒီမှာဆိုလျှော့သွားပြီအဲ့ဒါကိုကျွန်တော်ဒီမှာလဲသွားတိုးလို့ရတယ်ဒီအောက်က large button လေးကိုနှိပ်လိုက်မယ်ပြီးရင် number ထဲမှာကျွန်တော်တို့ရွေးမလဲဆိုတော့ကျွန်တော် number အနောက်မှာကိုတိုးခြင်းနဲ့ decimal ရွေးမယ်ပြီးရင်ဒီမှာ okay ဒါဆိုသုံးလုံးဖြစ်သွားပြီရိုးရိုးပြန်ထားခြင်းဒီမှာ general ပေါ့currency ဆိုဒီမှာ currency accounting ဆိုရင်ကျွန်တော်ဒီမှာ accounting ပြီးရင်ဒီမှာ short date နဲ့ long date ဆိုတာရှိတယ် short date နဲ့ long date ကရေးတဲ့ပုံစံလေးပြောအောင်short date နဲ့ long date ကဘာကွာလဲဆိုတော့ short date ကတော့ကျွန်တော်ဒီမှာရက်စွဲပြီးရင်ကျွန်တော်10လားတရက်10လား2019ပေါ့ပြီးကျွန်တော် enter ခေါက်လိုက်အဲ့ဆိုလို့ရှိရင်ဒါဒီမှာ long date long date ဖြစ်တယ်short date ကိုနှိပ်လိုက်ရင်ဒါတရက်10လား2019ဆိုပြီးဒီညာဘက်ကလေးကိုကတ်နေမှာမှန်တာတကယ်လို့ညာဘက်မကတ်ဘူးကျွန်တော်ဘယ်လိုမျိုးလဲဆိုတော့23ရက်4လပိုင်း23ရက်2019လို့ရိုက်တယ်အဲဆိုလို့ရှိရင်ဒါကိုကျွန်တော်တို့ long date လုပ်ကြည့်လိုက်23ရက်4လပေါ့ဒီလိုညာဘက်ကလေးကိုကတ်မှမှန်တာတခါတလေကြားလို့ရှိရင်ကျွန်တော်တို့ဓာတ်ရိုက်တာမှားသွားလို့ရှိရင်ဒီဘက်ဘေးကိုကတ်နေတတ်တယ်ဒီဘက်ဘေးကိုဒီလိုမျိုးပေါ့ဒီလိုမျိုးကြီးကတ်နေတတ်တယ်အဲ့လိုကတ်နေပြီဆိုလို့ရှိရင်အဲ့လိုလက်ကတ်နေပြီပြီးလို့ရှိရင်ဒီ date and တဲမှာ long date နဲ့ short date ကိုပြောင်းကြည့်ဒီလိုမျိုးလည်းမပြောင်းဆိုတာကိုရိုက်တဲ့ပုံစံမှားနေလို့ပါဒီမှာကတော့ပုံစံမှန်တယ်အဲ့တော့ပြောင်းမယ်ဆိုရင်ဒီမှာ long date ဆိုဒါသူ့ရဲ့ကျွန်တော်တို့ရက်စွဲလေးတွေပါတယ်ပြီးရင်လနာမည်ပါတယ်ခုနှစ်ပါတယ်ပေါ့အဲ့ဒါကိုကျွန်တော်ထပ်ပြောင်းခြင်းဒီ large button တွေက date ထဲမှာကျွန်တော်ထားခြင်းတဲ့ပုံစံတွေရှိတယ်ဒီမှာလာအရှိရမှာလားပြီးလို့ရှိရင်ရက်စွဲပြီးခုနှစ်ကနောက်ပါအဲ့လိုကိုကြိုက်တဲ့ပုံစံလေးကိုဒီ large button မှာရွေးလို့ရပါတယ်နောက်တစ်ခုကတော့ကျွန်တော်ဘာလဲဆိုတော့ percentage ကလည်းထိုနည်း၎င်းပဲကျွန်တော်တို့ဒီမှာပဲ percentage ပေါ့ဒီမှာ fraction ဆိုတာဘာလို့တာလဲဆိုတော့အပိုင်းကိန်းတွေပေါ့အပိုင်းကိန်းတွေဥပမာ 5.5 ကိုကျွန်တော်တို့ဒါအပိုင်းကိန်းပြောင်းခြင်းကျွန်တော်ဒီ fraction အဲဆို5 1/2 ပေါ့2ပိုင်းတစ်ပိုင်းပေါ့နောက်တစ်ခုကကျွန်တော်ဒီအောက်မှာဘာရှိအောင်မလဲဆိုတော့ scientific ပေါ့ scientific ကကျွန်တော်တို့ကဏ္ဍတွေအရင်များနေတယ်ဥပမာဘယ်လိုအခြေအနေမျိုးလဲဆိုတော့အခု10ရာထောင်တောင်သိန်းတန်းဂရေအဲ့လိုမျိုးအနောက်က3ညတွေအရင်များနေလို့ရှိရင်ဒါ account တွက်တဲ့လူတွေကဘယ်လိုသတ်မှတ်လဲဆိုတော့ဒီ number group တွေကဒီ box ကလေးတွေကကျွန်တော်တို့ scientific ဆိုတာကိုရွေးလိုက်တယ်အဲ့ဒါဆိုလို့ရှိရင်ဒါ8ကဲအနောက်မှာ3ည8လုံးရှိတယ်လို့အဓိပ္ပာယ်ရပါတယ်ဒါတို့စရင်စရာနဲ့အမြဲတွက်တဲ့လူတွေဆိုရင်တော့ကျွန်တော်ဒီလိုမျိုးသုံးပါတယ်ကဏ္ဍတွေအရင်များပြီဆိုလို့ရှိရင်ဒီ scientific ဆိုတဲ့ပုံစံလေးနဲ့သုံးရင်လည်းရပါတယ်test ဆိုရင်တော့ဒါ Euro Dana test ပါပြီးရင် general ဆိုဒါ Euro Dana ပါ